အားလုံးပဲမင်္ဂလာညချမ်းလေးပါလို့နှုတ်ဆက်ချင်တယ်နော်ခဏလေးနော်ကွန်ပျူတာဒီနေ့ကျမပြောမဲ့ကျမ်းမာခြင်းသတင်းစကားကတော့လူတွေရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့နော်နှလုံးအရေးပါမှုနဲ့နောက်ပြီးတော့နှလုံးကျန်းမာရေးဖြစ်ပါတယ်เนาะနှလုံးကိုကျမတို့ဒီကျန်းမာအောင်ဘယ်လိုစောင့်ရှောက်ရမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြခြင်းနဲ့ကျမဒီနေ့နှလုံးယောဂါကိုဘာကြောင့်ဖြစ်တယ်ဆိုတာထက်နှလုံးယောဂါကိုဘယ်လိုပေါ့နော်မဖြစ်ခင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အကြောင်းအရာလေးကိုကျမကပြောပြခြင်းနဲ့ခေါင်းစဉ်လေးကတော့နှလုံးကျန်းမာရေးကိုထိန်းသိမ်းခြင်းဖြစ်ပါတယ်เนาะနှလုံးအရေးပါမှုနဲ့နှလုံးကျန်းမာရေးကိုထိန်းသိမ်းခြင်းဖြစ်ပါတယ်ဟုတ်ပြီနော်ကျမလူခန္ဓာကိုယ်မှာရှိတဲ့နှလုံးအရေးပါမှုနဲ့နှလုံးကျန်းမာခြင်းကိုဘယ်လိုထိန်းသိမ်းမယ်ဆိုတဲ့အရာလေးကိုပြောပြခြင်းနဲ့ကျမတို့ရဲ့ပေါ့နော်ဖန်ဆင်းရှင်ဖရာသခင်နော်ကျမတို့ရဲ့ဒီဇိုင်နာကတော့နှလုံးရဲ့အရေးပါမှုကိုတုတ်တန်ကျမ်းအခန်းကြီးထဲမှာနော်အခန်းကြီး24အခန်းကြီး4အပိုက်ငယ်23မှာနော်ဒီလိုပြောပြထားတယ်ဒါကြောင့်ကျမတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးအတွက်ပေါ့နော်သုတ်တန်ကျမ်းအခန်းကြီးလေးအပိုင်းငယ်23မှာဘယ်လိုဖော်ပြထားလဲဆိုတဲ့ခါကျတော့ဟုတ်ပြီဆရာမနော်ရပြီအရှိရနော်ဟုတ်ရပြီနော်နှလုံးဒီအသက်ရဲ့အခြေအမြစ်ဖြစ်တာကြောင့်ကျမတို့ရဲ့သင်၏နှလုံးကိုအထူးသဖြင့်စောက်ရှောက်လို့လို့ပြောထားတယ်နော်ဖခင်သခင်ကကျမတို့ရဲ့ဒီဇိုင်နာကျမတို့ရဲ့နှလုံးကိုသူကဖန်ဆင်းခဲ့တယ်ပြုပြင်ခဲ့တဲ့အတွက်ကျမတို့ရဲ့ဘယ်လိုပြောမလဲဆိုတဲ့ခါကျတော့ဘလို့နေထိုင်စားတောက်ရမယ်ဆိုတဲ့အကြောင်းအရာလေးကိုဘုရားသခင်ကတော့ပေါ့နော်ဘယ်လိုပြောမလဲဒီခေတ်ပေါ့နော်သူတေသနာနဲ့ပေါ့နော်ကျမ်းမာခြင်းအကြောင်းကိုကျွန်မဆက်ဆက်ပြီးတော့ပြောပြသွားခြင်းနဲ့ဒါကြောင့်နှလုံးဟာခန္ဓာကိုယ်တစ်ခုလုံးအတွက်အသက်ရှင်ရနော်အရေးကြီးဆုံးအင်္ဂါတစ်ခုဖြစ်ပါတယ်ဒီနေ့မှာကျွန်မအချက်နှစ်ချက်ကိုအဓိကပေါ့နော်နှလုံးနဲ့ပတ်သက်ပြီးတော့အချက်နှစ်ချက်ပဲပြောပြခြင်းတယ်နံပါတ်1အချက်ကဘာလဲဆိုတော့နှလုံးဟာခန္ဓာကိုယ်အတွက်ဘာအတွက်ကျွန်တော်တို့ခန္ဓာကိုယ်အတွက်လှုပ်ဆောင်နေကြလဲနောက်ပြီးတော့နံပါတ်2အချက်တစ်ချက်ကတော့ကျန်းမာတဲ့နှလုံးသားရရှိဖို့အတွက်ဘယ်လိုစားတောက်နေထိုင်ရမလဲဆိုတာကိုကျွန်မကအဲ့နှစ်ချက်နဲ့အဓိကပြောပြသွားခြင်းတယ်เนาะအဲ့ဆိုရင်ကျွန်တော်တို့နှလုံးဆိုတာဘာလဲเนาะနှလုံးဟာလူရဲ့ခန္ဓာကိုယ်ထဲမှာเนาะအရေးကြီးဆုံးအင်ဂျင်เนาะကားအနေနဲ့ပြောရင်တော့အင်ဂျင်တစ်ခုဖြစ်တယ်သူကဘာအလုပ်လုပ်လဲဆိုတော့သွေးကြောများကိုသူကအားလုံးကိုထိမ့်ညှိပေးတဲ့အရာဖြစ်တယ်နောက်ပြီးတော့သူ့ရဲ့နှလုံးကိုဘာနဲ့ဖွဲ့စည်းထားတယ်ဆိုတော့ကြက်သားတွေနဲ့ပေါ့နော်ကျမတို့ဒီခြေသလုံးကြက်သားလို့သူကြက်သားတွေနဲ့ဖွဲ့စည်းထားတယ်အဲ့နှလုံးကကျမတို့ရဲ့ခန္ဓာကိုယ်ရဲ့ပေါ့နော်ဘယ်ဘက်ချမ်းလေးမှာသူကရှိတယ်နှလုံးကနော်သွေးကိုနော်သွေးတစ်ခုလုံးကိုဘာဖြစ်လဲသွေးတွေကိုပေါ့နော်ခန္ဓာတစ်ခုလုံးမှာရှိတဲ့အင်္ဂါအစိတ်အပိုင်းတွေကိုလိုအပ်တဲ့ပေါ့နော်အောက်ဆီဂျင်နဲ့အာဟာရတွေကိုသူကပေးပို့တယ်ခန္ဓာကိုယ်မှာပေါ့နော်အရေးပေါ်အခြေအနေဖြစ်ပေါ့နော်ဥပမာအသက်အန္တရာယ်ဖြစ်မယ်ရှော့ဖြစ်မယ်ဆိုရင်နှလုံးကနေပြီးတော့သူကဘယ်လိုပြောမလဲဆိုတော့အလန်းလေးပေးတယ်နော်ဥပမာရှော့ဖြစ်မယ်ဆိုရင်သူကဘာဖြစ်လဲဆိုနှလုံးခုန်လုံးနေမြန်လာတယ်နောက်ပြီးတော့
ဒီအရေးပြားတွေကပေါ့နော်သွေးဆုပ်လို့ဖြူပတ်ဖြူလို့ရှိတာလေနှခမ်းနေပြလာတယ်ပေါ့နော်အဲ့ဒါကအဓိကပါလဲဆိုတော့ခါကြတော့ကျမတို့ကိုနှလုံးကနေပြီးတော့အရေးပေါ်ဖြစ်မယ်ဆိုတဲ့အရာလေးကိုကျမအနေနဲ့အချင်းချုပ်လေးပြောပြချင်တယ်နော်ဒါကြောင့်မို့ကျမတို့နှလုံးကပါလဲကျမတို့ခန္ဓာကိုယ်ထဲမှာရှိတဲ့ကြောက်ကက်တို့အသေးတို့နှလုံးတို့အကုန်လုံးအင်္ဂါအဖွဲ့အစည်းတွေကိုသူကနေပြီးတော့သွေးတွေနော်ပတ်နေဥစားပိုးပေးတာပေါ့နော်အဲ့ဒါလေးကိုကျမတို့အချင်းကျုံအနေနဲ့ကျမပြောပြချင်တယ်နောက်တစ်ခုကကျမတို့နှလုံးကျန်းမာဖို့အတွက်ကျမတို့ဘယ်လိုထိန်းသိမ်းရမလဲကျမအနေနဲ့ဒီနေ့မှာအဓိကပြောချင်တာအဲ့8ချက်ကလည်းကျမတို့ရဲ့လက်တကမ်းမှာနေ့စဉ်အသက်ရှင်တဲ့အခါမှာလုံနိုင်တဲ့အကြောင်းအရာလေးကိုပြောပြချင်တယ်နံပါတ်1အနေနဲ့ကျမတို့ကစီဓာတ်ကိုကျမတို့လျှော့စားပါကစီဓာတ်ဆိုတာဘာလဲစုံဆန်ဂျုံအာလူပြောင်းပေါ့နော်အဓိကတော့ကျမတို့နိုင်ငံမှာကဘာစားလဲဆိုတော့ဆန်ကိုကျမတို့စားတယ်ကစီဓာတ်ဆိုတာဘာလို့ကျမတို့စားရလဲဆိုနေ့စဉ်စားသုံးတဲ့အချိန်မှာတဲ့နော်ကျမတို့ကဆန်ဂျုံထဲမှာဘာရှိတယ်ဆိုတော့ကစီဓာတ်ကကျမတို့ခန္ဓာကိုယ်အတွက်လိုအပ်တဲ့စွမ်းအင်တွေကိုသူကထုတ်ပေးတယ်နော်ဒါကြောင့်ကျမတို့ကစားသုံးတဲ့အခါမှာပိုရှံပြီးတော့ပေါ့နော်ဆန်ကိုအတကုံမစားဘူးပေါ့နော်တင်းတဲ့ပမာဏကိုစားသုံးရမယ်အဲ့ဒါအတွက်စားသုံးမှသာတင်ခန္ဓာကိုယ်အတွက်ကောင်းတယ်ဒါပေမဲ့ကျမတို့ကပိုပြီးစားသုံးမယ်ဆိုရင်ပိုရှံတဲ့ကစီဓာတ်ကခန္ဓာကိုယ်ထဲမှာဘာဖြစ်တယ်လဲဆိုရင်အဆီအဖြစ်ပြောင်းလဲသွားပြီးတော့နှလုံးကျန်းမာရေးကိုထိခိုက်စေနိုင်တယ်။ဒါကြောင့်နှလုံးကျန်းမာရေးကောင်းဖို့အတွက်ဆိုရင်ကစီဓာတ်ကိုကျမတို့ကတင်မြတ်တဲ့ပမာဏကိုစားတောင်းပေးဖို့လိုတယ်။ကျမတို့မှာနော်ကစီဓာတ်ကစားနေတာများနေသလားဒါမှမဟုတ်ရင်နည်းနေသလားသိနိုင်မဲ့အလွယ်ကူဆုံးနီလန်းလေးကတော့ဘာလဲဆိုတော့ကိုယ်အလေးချိန်ကိုချိန်ကြည့်ခြင်းဖြစ်တယ်။ကျမတို့ရဲ့ကိုယ်အလေးချိန်ကတဖြည်းဖြည်းတက်လာမယ်ဆိုရင်ဒီကစီဓာတ်စားနေတာများနေပြီဆိုတာကိုကျမတို့သိနိုင်တယ်။ဒီအချိန်နေဆိုရင်ကျမတို့ကကစီဓာတ်ဖြစ်တဲ့ဆန်ကိုကျမတို့ပေါ့နော်ထမင်းကိုရှော့စားဖို့လိုအပ်ပါတယ်။ဒါကြောင့်မို့ကျမတို့ကဘာဖြစ်လဲကျမတို့နှလုံးသားလေးကျမတို့နှလုံးလေးကျန်းမာမယ်ဈေးခြင်းနဲ့ဆိုရင်တော့ကစီဓာတ်ကိုကျမတို့ရှော့စားဖို့လိုအပ်တယ်။နံပါတ်2တစ်ချက်ကတော့ဟင်းသီးဟင်းရွက်နဲ့တည်သီးဝလံကိုကျမတို့နေ့စဉ်စားပေးရမယ်နော်။ဘာဖြစ်လို့လဲဆိုတော့ဒီဟင်းသီးရွက်နဲ့တည်သီးဝလံကိုကျမတို့မှာဘာလို့စားသုံးဖို့လိုအပ်တယ်ဆိုတော့ဟင်းသီးရွက်နဲ့တည်သီးဝလံမှာကယ်လိုရီပါဝင်မှုနည်းတယ်။နောက်ပြီးတော့ဗီတာမင်နဲ့သတ္တုဓာတ်တွေအများကြီးပါဝင်တဲ့အတွက်ကျမတို့နေ့စဉ်စားတောက်တဲ့အစားတောက်ထဲမှာစားဖို့လိုအပ်တယ်။နောက်တစ်မျိုးကဘာလဲantioxidant ဆိုတဲ့ဓာတ်တိုးဆန့်ကျင်တဲ့အာနိသင်တွေရှိတဲ့အတွက်နော်နှလုံးကျန်းမာရေးအတွက်များစွာအထောက်အကူဖြစ်တယ်ဒါအပြင်ကျမတို့မှာဘာဖြစ်လဲဒီဟင်းသီးရဲ့နဲ့တတိဝလံကိုစားတဲ့အခါမှာအမြင့်ဓာတ်များစွာပါတဲ့အတွက်ကျမတို့ကအစာကျွေးလဲတယ်သွေးတွင်းအဆီဓာတ်ကိုလည်းကြားစေပြီးဖြစ်ပါတယ်ဒီကြောင့်မို့ဟင်းသီးရဲ့နဲ့တတိဝလံကိုကျမတို့ကနှလုံးကျန်းမာဖို့အတွက်ကျမတို့နေ့စဉ်စားသုံးတယ်ဒီမှာဘာဖျားသခင်ကဘာအကြောင်းအရာပြောလဲဆိုကျမတို့ back to aiding ကိုကျမတို့ပြန်သွားခိုင်းနေတယ်ကပ္ပဦးကျမ်းအခန်းကြီး1အပိုင်းငယ်29မှာဖျားသခင်ကဖန်ဆင်းပြီးချင်းလူတွေကိုစားတောက်ခိုင်းတဲ့အစားကတော့အသီးအနှံနဲ့နော်စပားတို့ဖြစ်တယ်အဲ့ဒါကိုစားရမယ်နော်ဒါပေမဲ့ကျမတို့အပြစ်ကိုကြောက်ရောက်သွားတဲ့အခါမှာကဘာဦးကျန်း3အပိုက်ငယ်18မှာအသားကိုကျမတို့မစားခိုင်းဘူးနော်ဘာဖြစ်လဲမြေကြီးကနေပေါက်တဲ့ဟင်းသီးဟင်းရွက်ကိုစားရမယ်ဒါကဟိုကဘာဦးကလေးကကျမတို့ကိုဘုရားသခင်ကနေပြီးတော့တတ်မှတ်ပေးခဲ့တယ်ပြောခဲ့တဲ့စကားဖြစ်တယ်နော်အခုကျမတို့ဒီပေါ့နော်ဒီကျမ်းမာရေးနဲ့ကျမတို့ပြန်ပြီးတော့နော်ဆရာဝန်တွေသူသေသနာလုပ်တဲ့အခါမှာကျမတို့နှလုံးကျန်းမာဖို့ဆိုရင်ကျမတို့ဟင်းသီးဟင်းရက်နဲ့သီးဝလံကိုနေ့စဉ်စားတောင်းရမယ်အစားတောက်ထဲမှာလိုအပ်တယ်ဆိုတဲ့အရာလေးကိုပြောပြချင်တယ်နောက်တစ်ခုကကျမတို့နံပါတ်3အနေနဲ့ဘာလဲဆိုတော့ကိုလက်လှုပ်ရှားလေ့ကျင့်ခန်းလုပ်ရမယ်ဘာလို့ကိုလက်လှုပ်ရှားလေ့ကျင့်ခန်းလုပ်မယ်
လုတ်ပေးတင်တယ်လဲဆိုရင်တဲ့ဘာဖြစ်လဲဆိုတော့ကျမတို့ကဘာဖြစ်လဲခန္ဓာကိုယ်ကဒီလိုပေါ့နော်လက်ကျင်ကလုတ်တဲ့အခါမှာအစီတွေမများအောင်နောက်ပြီးကိုယ်အလေးချိန်ကိုလည်းမတက်အောင်ထိမ့်သိမ့်ပေးတယ်တဲ့အဲ့လိုလုတ်တဲ့အခါမှာကျမတို့ရဲ့နှလုံးကဘာဖြစ်လဲသွေးအားစီးဆင်းမှုကောင်းတယ်နောက်ပြီးကျမတို့ကဒီနှလုံးကအကုန်လုံးခန္ဓာကိုယ်ညှစ်ညစ်ပြီးသွားဘာဖြစ်လဲဆိုတဲ့အခါကျတော့သွေးတွေကိုပေးရတဲ့အခါမှာနှလုံးကြီးအားကိုလည်းကောင်းစေတယ်တဲ့နောက်တစ်ခုကအခုလူတွေတော်တော်အဖြစ်များတယ်ပေါ့နော်နှလုံးကျဉ်မဲ့ယောဂါကိုလည်းလုံးဝလျှော့ချစေတယ်တဲ့ဒါကြောင့်ကျမတို့ကနော်အနည်းဆုံးနိုင်ရွက်ခန့်ကျမတို့မိမိကြိုက်နေတဲ့ရာစပိန်စီးတာတို့လမ်းလျှောက်တာတို့ရေကူးတာတို့ကိုမဖြစ်မနေနော်အဲ့လေးကျင်ကန်းကိုနိုင်ဝက်ခန့်လှုပ်ဆောင်ပေးရမယ်ဆိုတဲ့အရာလေးတွေပြောပြခြင်းနဲ့ဒီကြောင့်မို့ကျမတို့ဒီနှလုံးကျန်းမာဖို့ဆိုရင်နေ့တိုင်းကျမတို့ကကိုယ်လဲလှုပ်ရှားလေးကျင်ကန်းအနည်းဆုံးနိုင်ဝက်လုပ်ကိုလုပ်ရမယ်ဆိုတဲ့အရာလေးကိုလည်းကျမအနေနဲ့ပြောပြခြင်းနဲ့နောက်တစ်ခုကကျမတို့နံပါတ်၄တစ်ချက်အနေနဲ့ကတော့အေးရေးဝဝအိတ်ပါတဲ့နော်ဘာလို့အေးဝဝအိတ်ခိုင်းလဲဆိုတဲ့ခါကျတော့ကျမတို့အေးဝဝအိတ်ဆက်ခြင်းဟာကျမတို့စိတ်ဖိစီးမှုကိုလုံးဝညှော်နှဲစေတယ်အိတ်စိတ်ဖိစီးမှုကြောင့်ဖြစ်လာတဲ့နော်နှလုံးတုန်တဲ့ယောဂါတွေကိုလည်းအများဆုံးသူကကာကွယ်ပေးတယ်တဲ့နောက်တစ်ခုကကျမတို့အေးမဝတဲ့အခါမှာသွေးပေါင်ခြင်းတွေတက်တယ်နော်ဘာမှမဆိုင်ဘူးလို့ပြောတယ်ဒါပေမဲ့ကျမကြီးသူ့စေတင်တိုင်းဘယ်လိုပြောမယ်ဆိုတဲ့ခါကျတော့စစ်တမ်းမှာဗာရေးထားလဲဆိုတော့ခါကျတော့နော်အေးမွားတဲ့အခါမှာသွေးပေါင်ချိန်တွေတက်တယ်တဲ့ဒီကြောင့်မို့ကျမတို့အေးဝဝအိတ်ဖို့လို့တဲ့သွေးပေါင်ချိန်မတက်အောင်လဲထိပေးနိုင်တယ်ဒီခေတ်အခါမှာလူကြီးလူငယ်ကလေးတွေရောနော်အေးပြက်တယ်ဘာလို့လဲဆိုတော့ဒီ line နဲ့ကြည့်ကြတာဟုတ်နော်အဲ့ဒါကဒီခေတ်မှာဗာလဲဆိုတော့အသက်30ကျော်40ကျော်လေးနဲ့50ကျော်မှာသွေးတိုးစီးချိုဖြစ်တာမဟုတ်နော်ဖြစ်နေတယ်ဆိုတာကိုကျမတို့တွေ့ရှိရတယ်တဲ့ဒါကြောင့်မို့ကျမတို့အနေနဲ့နော်အနည်းဆုံးလူတစ်ယောက်က9နာရီလုံးဝအိပ်ဆက်ပေးရမယ်ဒါကြောင့်မို့ကျမတို့ရဲ့ဒီပေါ့နော်နှလုံးလေးကျန်းမာစေခြင်းနဲ့ဆိုရင်တော့အေးဝဝအိပ်ပါတဲ့ခုနော်ကျမ၄ချက်ရှိပြီကျမအခုပြောပြလာတဲ့အရာတွေကကျမတို့နေ့စဉ်နေ့တိုင်းလုံးဝမယ်လုံးနိုင်တဲ့အရာတွေလည်းဖြစ်ပါတယ်တဲ့နောက်တစ်ချက်အနေနဲ့နံပါတ်5ကတော့အစီကိုရွေးချယ်စားသုံးပါတဲ့ဒါကကျမတို့အရှင်မတွေအတွက်ဖြစ်တယ်နော်အစီကိုဘယ်လိုရွေးချယ်စားသုံးမလဲဆိုတော့နှလုံးကျန်းမာရေးကိုအထောက်အကူပြုတဲ့အစီကတော့နော်မပြေဝစီလို့ခေါ်တယ်နော်မပြေဝစီနှလုံးကျန်းမာရေးကိုထိခိုက်တဲ့အစီကတော့ပြေဝစီဖြစ်တယ်ဒါကြောင့်နှလုံးကျန်းမာရေးကောင်းဖို့ဆိုရင်မပြေဝစီတွေကိုကျမတို့ကရွေးချယ်ကိုစားသုံးရမယ်နော်အဲ့မပြေဝတဲ့စီကဘာလဲလို့ကျမတို့ပေါ့ကြည့်တဲ့အခါမှာအဓိကတန်လွင်စီမြေပဲစီနှမ်းစီကိုရွေးချယ်စားသုံးရမယ်နော်တန်လင်စီကတော့မပြေဝစီရခိုင်နှုန်း80%တောင်ရှိတယ်တဲ့အရန်ကောင်းတယ်တဲ့ဒါပေမဲ့အိမ်ရှင်မတွေလည်းသိပါတယ်ဒီတန်လင်စီကအရင်ဗလဲဈေးကြီးတယ်5,000တော့ရှိမှာပေါ့နော်ဒါပေမဲ့ကျမတို့နှလုံးရောဂါပြတဲ့အခါမှာဆရာဝန်ပေါ့နော်ဆေးတောက်တာနဲ့ဆေးစစ်တာနဲ့အနည်းဆုံးမကုန်ဆိုရင်တစ်ခါပြန်တသိန်းပဲဒါပေမဲ့ကျမတို့ဒီဥစ္စာကိုကျမတို့နှမျောနေမလားကျမတို့မိသားစုအတွက်ပေါ့နော်ဒီတန်လွင်စီကိုကျမတို့စားသုံးတင်တယ်မြေပဲစီနှမ်းစီကိုစားသုံးနေတယ်ဆိုတဲ့အရာလေးကိုပြောပြခြင်းနဲ့နောက်တစ်ခုကဟုတ်ပြီနော်ဒါကမပြေဝစီကျမတို့အတွက်နှလုံးကျန်းမာရေးအတွက်ကောင်းတယ်ပြေဝစီတွေကဘာလဲဆိုတဲ့အခါကျတော့နှလုံးကျန်းမာရေးကိုလုံးဝထိခိုက်တဲ့အစာလုံးဝမစားဘူးကျမအနေနဲ့ပြောပြခြင်းနဲ့အဲ့ဒါကဘာလဲဆိုတဲ့ခါကျတော့မပြေဝတဲ့စီတွေကတလိမ့်ဆန်စီကလာတဲ့အစီတွေဖြစ်တယ်နော်ဥပမာဆိုရင်ဘာဖြစ်လဲဝက်စီအမဲသားစီကြက်သားတွေဆိုအပြင်းလိုက်ကြီးရှိတယ်အဲ့စီတွေကိုဘာဖြစ်လဲလုံးဝမစားပါနဲ့အဲ့ဒါကဘာလဲဆိုတော့နှလုံးသွေးကြောတွေကိုပွားပြီးအဲ့အစီတွေကပိတ်တဲ့အခါမှာနှလုံးသွေးကြောခြင်းယောဂါကိုဖြစ်စေတဲ့နှလုံးကျန်းမာရေးကိုလုံးဝထိခိုက်စေတာကိုတွေ့ရှိရတယ်ဒါကြောင့်ကျမတို့ဒီနေ့ကျမတို့ရဲ့နှလုံးလေးကိုကျန်းမာစေခြင်းနဲ့ဆိုရင်ကောင်းတဲ့အစီကိုရွေးချယ်စားသုံးဖို့လိုပါတယ်ဆိုတဲ့အရာလေးကိုကျွန်မအနေနဲ့ပြောပြခြင်းနဲ့နောက်ဆုံးအနေနဲ့ပေါ့နော်နံပါတ်6ပေါ့နော်အငံလျှော့စားပါတဲ့နော်နှလုံးရောဂါနဲ့အငံနဲ့ဘာဆိုင်လို့လဲဆိုင်ပါတယ်အငံလျှော့စားပါတဲ့နော်အငံစားတာကြောင့်ကျမတို့ကဘာဖြစ်လဲသွေးပေါင်ချိန်ကိုတက်တယ်နော်သွေးပေါင်ချိန်တက်တယ်ဆိုရင်ကြောက်ကတ်ကိုသူကဘာဖြစ်လဲဆိုတဲ့အခါကျတော့ထိခိုက်နိုင်တယ်
နော်ဒီကြောင့်မို့ကျမတို့ကျမ်းမာရေးလောကမှာဘာပြောလဲဆိုတော့နော်သွေးပေါင်ချိန်တက်တာတို့စီးကြိုလို့ဆိုတာအဲ့ဒါဖြစ်ပြီးတဲ့လူကမကြခင်နှလုံးယောဂဖြစ်တော့မယ်အဲ့ဒါညီကိုယောဂလို့ခေါ်တယ်နော်အဲ့လိုဆိုတဲ့ခါကျတော့အငံကိုကျမတို့ရှော့စားရမယ်သွေးပေါင်ချိန်တက်ခြင်းနဲ့ကြောက်ကမကောင်းခြင်းဟာလုံးဝနှလုံးကိုထိခိုက်စေတဲ့အရာဖြစ်တယ်ဒါကြောင့်ကျမတို့ပေါ့နော်နှလုံးကျမ်းမာဖို့နော်ကျမတို့နှလုံးလေးကျမ်းမာဖို့တဲ့အငံကိုလုံးဝရှော့စားဖို့လိုအပ်တယ်လူတယောက်ကလည်းတဲ့တနေ့ကိုပေါ့နော်လက်ဖက်စားစွန်းတစွန်းတက်ပို့ပြီးတော့ကျမတို့မစားသုံးသင့်ဘူးပေါ့နော်စားကိုဒီကြောင့်မို့ကျမတို့ဘာဖြစ်လဲအငံကိုလုံးဝစားသုံးဖို့လိုတယ်တဲ့နောက်တစ်ချက်အနေနဲ့နံပါတ်9ကတော့စလိမ့်နဲ့အရက်ကိုလုံးဝရှောင်ပါတဲ့နော်စလိမ့်တောက်ချင်းနဲ့အရက်တောက်ချင်းကဘာဖြစ်လဲဆိုတော့နှလုံးကိုရောနှလုံးကြွက်သားကိုရောနှလုံးသွေးကြောတွေကိုဘာဖြစ်လဲဆိုတော့လုံးဝယောဂနော်ဖြစ်နိုင်ခြင်းများတယ်တဲ့ဒါကြောင့်ကျမတို့ကနှလုံးကျမတို့ကျန်းမာခြင်းနဲ့ဆိုရင်စလိမ့်နဲ့အရက်ကိုလုံးဝမတောက်ပါနဲ့လို့ပြောပြခြင်းတယ်တဲ့နောက်တစ်ခုကနောက်ဆုံးအချက်ကတော့သွေးတို့စီးကျူယောဂမှမဖြစ်အောင်ကာကွယ်ပါတဲ့နော်နှလုံးယောဂကိုပေါ့နော်သူတည်တဲ့ကျမ်းမာရေးနှလုံးယောဂနဲ့ပတ်သက်ပြီးသူတည်တဲ့စစ်တမ်းကိုလိုက်ကြည့်တဲ့အခါမှာနှလုံးယောဂအဖြစ်အများဆုံးအကြောင်းအရင်းထဲမှာသွေးတိုးယောဂနဲ့စီးကျူယောဂထိတ်ဆုံးကပါဝင်တယ်တဲ့ဒီကြောင့်မို့ကျမတို့ကနှလုံးကျန်းမာခြင်းနဲ့ဆိုရင်သွေးတိုးယောဂစီးကျူယောဂတွေကိုမဖြစ်အောင်အခုတည်းကကာကွယ်ရမယ်မတော့ကျမတို့မှာဒီယောဂတွေဖြစ်မဲ့ဆိုရင်သွေးပေါင်ချိန်ကိုပေါ့နော်130 80 normal အတတ်နိုင်ဆုံးပေါ့နော်ဆေးနဲ့ပဲဟုတ်ကျန်းမာခြင်းနဲ့ပဲဟုတ်အစားကိုပေါ့နော် lifestyle ပြောင်းခြင်းနဲ့ပေါ့ကျမတို့လုံးဝသွေးပေါင်ချိန်တာတို့စီးကြိုတို့အမှတ်တွေကိုတေချာထိမ့်သိမ့်ဖို့လိုပါတယ်လို့ပြောပြခြင်းနဲ့ဒီကြောင့်မို့ကျမတို့ပေါ့နော်ကျမတို့နှလုံးသားလေးကျမတို့နှလုံးလေးကောင်းဖို့အတွက်နော်သွေးတိုးစီးကြိုယောဂမဖြစ်အောင်ကျမတို့ကောက်ွယ်ဖို့လိုတယ်တဲ့အခုကျမပြောတဲ့နီလန်း8ခုကတော့ဘာဖြစ်လဲဆိုတော့နှလုံးကိုကျန်းမာစေတဲ့အချက်တွေဖြစ်တယ်ဒီကြောင့်မို့ကျမတို့နော်ရှေးဝေးအများကြီးလက်မမီတဲ့အရာကိုကျမတို့မစင်စားနဲ့နေ့စဉ်ကျမတို့အသက်ရှင်နေတဲ့အခါနေ့စဉ်အသက်တာမှာခုန8ချက်ကိုကျမတို့လုံးဝလိုက်နာကျင့်သုံးမယ်ဆိုရင်ကျမတို့ဗာလဲနှလုံးသားလေးကနှလုံးကျန်းမာရေးကိုတကယ်ပဲကောင်းစေတယ်ဆိုတဲ့အရာပြောပြတယ်တဲ့နော်ကဲဟုတ်ပြီနောက်တစ်ခုကကျမစောင့်ရှောက်ရမယ်လက္ခဏာများကိုယ်နှလုံးကပေါ့နော်တကယ်လို့မတော့ပေါ့နော်နှလုံးခံနေမမှန်ဘူးเนาะဒီရင်ဘက်အောက်တာကလေဘယ်ဘက်မှအောက်တာမဟုတ်ဘူးခုနကကျွန်မပြောတယ်ဘယ်ဘက်မှဒီနှလုံးသားရှိဘူးတစ်ခါတလေပေါ့เนาะဒီနှလုံးဘယ်လဲပဲဆိုတော့ကကြတော့ဟာအတက်ပေါ့เนาะနှလုံးအသွေးကြောပိတ်တယ်ဘာညာဆိုရင် तू ကအကုန်လုံးလက်မောင်းကအစပေါ့เนาะဒီကနေလက်မောင်းနေရင်ဘက်တွေအောက်လာတယ်အဲ့လိုအောက်မယ်เนาะခြေတွေလက်တွေရောင်ရမ်းမယ်เนาะအစားအသောက်ကနင်းထိုင်နဲ့ပြက်လာမယ်အသက်ရှူကျက်လာမယ်မောပန်းလွယ်မယ်ဆိုရင်တဲ့ကျမတို့ကဘာဖြစ်လဲဆိုတော့နီးဆရာဝန်ကိုပြမယ်အဲ့အချိန်မှာဘာဖြစ်လဲကျမတို့နှလုံးသားတွေကဘာလဲဥစ္စာဖြစ်နေပြီငါ့ကိုကုပါလို့သူကပြောနေပြီเนาะသင်းငယ်တဲ့လှုပ်ရှားမှုဆိုတာကျမတို့အထိုင်အထအသွားအလာလေးတောင်မှအလိုလိုနေမောပန်းနေဆိုကျမတို့မှာနှလုံးမှာတခုခုထိခိုက်နေတယ်ဆိုတာကိုကျမတို့သိရှိရမယ်ဒါကကျမတို့စောင့်ရှောက်မယ်လက္ခဏာဖြစ်တယ်တဲ့နောက်တစ်ခုကကျမအနေနဲ့အကြံအဉာဏ်ပေးခြင်းတယ်เนาะအကြံဉာဏ်ပေးခြင်းတယ်ဘာစားဘာညာစားပါတဲ့ပြောခြင်းတဲ့ကျမတို့ဘာဖြစ်လဲကျမကြီးဆောင်မှုဖြစ်တဲ့ကုသခြင်းတဲ့ကျမတို့ကကာကွယ်ခြင်းဒီအချိန်မှာကာကွယ်နိုင်တယ်ကာကွယ်ခြင်းကပိုကောင်းငယ်ဆိုတဲ့အရာလေးကိုပြောပြခြင်းတယ်เนาะဏိကုံးချုပ်အနေနဲ့နှလုံးကျန်းမာရေးကကျမတို့ဘဝအတွက်အရေးကြီးဆုံးလိုက်ရှောက်မဲ့တစ်ချက်ဖြစ်ပါတယ်เนาะကျမ်းမာတဲ့အစားအသောက်တွေလေးကျင်ခန်းတွေเนาะအကောင်းမြင်ခြင်းဟာတဲ့နှလုံးကျန်းမာရေးကိုဘာဖြစ်လဲဆိုတော့ခါကြတော့အထောက်အကူဖြစ်ပါတယ်တဲ့เนาะဒီမှာပေါ့เนาะအကောင်းမြင်ခြင်းဆိုတဲ့အရာကိုကျမပေါ့เนาะအဲ့စာထဲမှာဖတ်တဲ့အခါမှာเนาะအကောင်းမမြင်တဲ့လူနဲ့အကောင်းမြင်တဲ့เนาะလူကိုသူတို့ကျမ်းမာရေးစစ်ဆေးတဲ့အခါမှာတဲ့အကောင်းမြင်တဲ့လူတွေကနှလုံးယောဂဖြစ်နိုင်တဲ့နှလုံးယောဂမဖြစ်နိုင်တဲ့လူတွေပုံများတယ်တဲ့အကောင်းမြင်တဲ့ဘာပဲကြည့်ကြည့်ပေါ့နော် negative thinking တွင်းရဲ့လူကတဲ့နှလုံးယောဂပို့ဖြစ်တယ်တဲ့ဒါကြောင့်မို့ကျမတို့ပတ်ဝန်းကျင်မှာတော့ဘာဖြစ်လဲဆိုမကောင်းမှုအရာတွေကပြည့်စုံနေတယ်ဒါပေမဲ့အကောင်းမြင်ဝါဒကကျမတို့နှလုံးကိုကျန်းမာစေတယ်တဲ့နောက်တစ်ချက်ပေါ့နော်ကျမအဲ့စာတစ်ခုဖတ်ရတာကျမတို့မနဲ့မိုးလင်းတာနဲ့ကောင်းတဲ့အကျင့်ကနော်လူတိုင်းတော့ရေးတောက်မယ်ထင်တယ်
အဲ့ဥစ္စာကိုရေတောက်ချင်းကတဲ့ဘာဖြစ်လဲဆိုတော့မနဲ့မိုးလင်းတာနဲ့ထပြီးအဲ့ရထဲမှာထနုံနုံချင်းရေတစ်ခွက်တောက်လိုက်တာနဲ့ကျမတို့ရဲ့နှလုံးကနေပြီးကိုယ်လက်ပတ်မှုပေါ့နော်စီစီမှုကောင်းတယ်တဲ့ဒီကြောင့်မို့ကျမတို့အဲ့မနဲ့မိုးလင်းတိုင်းလူကြီးလူငယ်ရောအခုကလေးကလူငယ်တွေရောလဲအခုတည်းကဒီအလေးအကျင့်ကိုလှုပ်ပါကျမတို့ရဲ့နှလုံးကျန်းမာခြင်းကဘယ်လိုပြောမလဲဆိုတော့ကျန်းမာရေးကအင်မတန်ကောင်းတယ်ဆိုတဲ့အရာလေးကိုပြောပြချင်တယ်ဒါကြောင့်မို့ကျမကနေပြီးတော့เนาะဒီနေ့8ချက်နဲ့ပေါ့နော်ကျမတို့ရဲ့နှလုံးသားလေးတွေကိုကျန်းမာတဲ့နှလုံးသားလေးကိုလိုက်နာကျင့်သုံးပါလို့ပြောပြရင်ညီကုန်းချုပ်ပါတယ်ကျမ်းနာသူရောက်စီတိုင်းဖြတ်ရှင်ကောင်းကြီးပေးပါစေ